ကဘာပေါ်မှာအရေးချင်းအရှိဆုံးဘောလုံးသမား3ယောက်နံပါတ်3နေမာဂျူနီယာဗျာစီရဲ့မျက်လက်ဆရာဒီစမ်းချက်ကကစားသမားဟာနိုင်ရှင်လို့မရတဲ့နီးစနစ်ဆွဲဆောင်မှုရှိတဲ့ဘောလုံးဆွဲထွက်မှုနဲ့ထူးခြားတဲ့အမျော်မြင်တို့ကြောင့်ကြော်ကြပါတယ်သူဟာပြိုင်ဘက်တူကိုခြေတစ်ဖက်ဒါမှမဟုတ်နှစ်ဖက်စလုံးနဲ့အကျော်ဖြစ်နိုင်တဲ့တည်တံ့စွမ်းရည်ရှိပါတယ်နောက်တန်းခန့်စင်မှုတွေဟာသူ့ရဲ့လေးမြန်မှုနဲ့တီထွင်ဖန်တီးနိုင်စွမ်းရှိမှတုံးလို့ရပါတယ်နေမာဟာတကယ်ကိုတက်ရှိထင်ရှားဘောလုံးကန်ထွင်တူပါနံပါတ်2လီယိုနယ်မက်ဆီအာဂျင်တီးနားရဲ့ပါရမီရှင်မက်ဆီဟာဘောလုံးကိုကျွမ်းကျင်စွာထိန်းချုပ်နိုင်တဲ့အားကောင်းတဲ့တိုက်စစ်မှုတူဖြစ်ပါတယ်ဘယ်သူမှမလုပ်နိုင်တဲ့ပုံစံနဲ့ဘောလုံးဆွဲထွင်နိုင်ပြီးဂိုးရှေ့မှာသူ့ရဲ့တီးကြမှုဟာခွေးစိတ်စရာဝန်တူလို့တီးကြလာပါတယ်သူဟာဘောလုံးနဲ့အတူစစ်မှန်တဲ့ဂီတမှုတူပါမက်ဆီဟာဂိုးတွေတွဲယုံတင်မကပဲထူးချွတ်တဲ့ဘောလုံးဖန်တီးပေးသူလည်းဖြစ်ပါတယ်သူတို့ထက်က9ယောက်အတွက်အဆုံးဖြတ်ပေးနိုင်တဲ့ဘောလုံးပေးပို့မှုတွေကိုပြုလုပ်ပေးနိုင်စွမ်းရှိပါတယ်တန်ရှင်းတရက်တဲ့အဆင့်တန်းမက်ဆီရဲ့အဆင့်မြင့်မှုနဲ့ဆုံးဖြတ်ချက်ခိုင်မာမှုတို့ဟာသူ့ကိုအာဂျင်တီးနားရဲ့အကောင်းဆုံးကစားသမားလို့ပြောစမှတ်ပြုစေပါတယ်နံပါတ်1ဂိုးတွေရဲ့ဘီရင်ဘောလုံးလောကရဲ့သခင်ခရစ္စတီယာနိုရိုနာဒိုဒီဘောလုံးစစ်တီတော်ဟာဂိုးသွင်းဆက်ကြီးတစ်လုံးထိပါတယ်သူ့ရဲ့စွမ်းအားဘောလုံးဆွဲချွေမှုဖြစ်လက်မှုနဲ့မလောသောဆွဲလုံးလုံးတို့ကသူ့ကိုခေတ်အဆက်ဆက်အကောင်းဆုံးတိုက်စစ်မှုတွေထဲကတူဦးထိစေပါတယ်ရိုနာဒိုဟာဖြစ်နိုင်ခြေရှိတဲ့အကန့်အသတ်တွေကိုတွန်းလှန်ပြီးစီးကမ်းနဲ့စူးစမ်းအားထုတ်မှုရဲ့စံနမူနာတစ်ခုဖြစ်ပါတယ်ဒါကြောင့်တင်ရောဒီအဆင့်သတ်မှတ်ချက်ကိုသဘောတူရဲ့လားတင်းစိတ်ကြိုက်ကစားသမားကမှန်ကန်တဲ့နေရာမှာရှိရဲ့လား